안녕하세요, 여러분. 디니마로 코리아 셈보아비 나롱호 덴자비마베 피바해. 시카마로 딜리비 보노 아체간비를 비바비 소로신 코리아 마가 디 셈보아비 소비로 나롱 따따타시데 보노. 에 나롱아 자로 디ပထမတင်ထားတယ်ပေါ့နော်ကာနာဒါရမဘာစာအချာချခထဖဟာရေကဒါရဲ့ဘာရဲ့စရဲ့ဂျာရဲ့ဟိုမှာဘယ်လိုမျိုးပေါ့နော်ဒီစင့်ပွားပြီးလုပ်လိုက်တဲ့အတွက်ကြောင့်သူဒီငါးလုံးလေးထွက်လာသူ့အတန်လေးတွေကတော့တာတာပါစာကြသူကဒီမှာဆိုရင်ဘာကွာဝါမလဲဆိုလို့ရှိရင်ပေါ့နော်အတန်ကပို့ပြီးတော့ပြင်းသွားမယ်ရိုးရိုးကကားထက်ဆိုင်တော့ကပို့ပြီးတော့အတန်ပြင်းပြင်းလေးထွက်ပြမယ်ဒီမှာဆိုလဲဒီကတ်ပေါ့နော်ဒီကတ်ဆိုရင်ဒါထပ်ပို့ပြီးတော့ပြင်းပြင်းလေးထွက်ပြမယ်တအဲ့လိုမျိုးပေါ့နော်ဒီမှာလည်းအဲ့လိုပဲဘီယပ်ဆိုရင်ဘာကြီးလေးပို့ပြီးတော့အတန်ပြင်းပြင်းလေးတဆိုတဲ့အတန်ဖြစ်သွားမယ်။ပြီးရင်ဒီမှာလည်းရှိအိုဆိုတဲ့စပြေးလေးရှိမယ်ပေါ့နော်။အဲ့စပြေးတဲ့ပို့ပြီးတော့အတန်ပြင်းပြင်းလေးထွက်ပြီးစပေါ့နော်။ပြီးရင်ဒီပေါ့နော်ဂျဆိုတဲ့ဂျပြေးလေးကိုပို့ပြီးတော့အတန်ပြင်းပြင်းလေးထွက်ပြအောင်ပေါ့နော်။ဂျဆိုတဲ့အတန်ဖြစ်မယ်။ကြည့်ရအောင်ပေါ့နော်။တော့ဒီစင့်ပွားပြေးကိုကိုရီးယားလို့ဆိုလို့ရှိရင်တော့စန်းဂျာအောင်လို့ခေါ်ရပါတော့။စန်းဆိုတာရောဘုံတို့စန်းတုံးလေးဆိုတာသိမယ်ထင်ပါတယ်။အဲ့ဒီပေါ့နော်အမွားဆိုတဲ့စကားလုံးပေါ့နော်အဲ့အရှာစန်းဆိုတဲ့ဥစ္စာလေးလာပေါ့နော်ဒီမှာဆိုလို့ရှိရင်စန်းချာအောင်ပေါ့နော်ချာအောင်ဆိုတာတော့ဖြီးကိုပြောပါတော့မှာဆိုရှင်မြန်မာလိုပြန်လိုက်တော့စင့်ပွားဖြီးပေါ့နော်ဒီမှာဆိုလို့ရှိရင်ဂီယော့ဆိုတဲ့ဖြီးကိုမှာစန်းဂီယော့ဖြစ်သွားပြီဆိုလို့ရှိရင်ဒါစင့်ပွားဖြီးပေါ့နော်ကဖြစ်သွားမယ်တော့ဘယ်လိုရေးလဲဆိုရှင်ပထမဗီဒီယိုမှာပြောခဲ့တဲ့လိုပဲဒီတရရေးကိုရီးယားစာရေးတဲ့အခါမှာဘယ်ကနေညာကိုဆွဲမယ်အပေါ်ကနေအောက်ပဲဆွဲရမယ်လို့ပြောရတဲ့အတွက်ကြောင့်မလို့အရင်ဆုံးဂီယော့လေးကိုအရင်ဆွဲလိုက်မယ်ခါပေါ့နော်ခါပြောရင်ဒါတို့နောက်ထပ်သူနှစ်ခုတွဲပြီးတော့ရေးပြမှာပေါ့နော်အဲဆိုရှင်သူဒီစန်းဂီယော့ဖြစ်သွားပြီးတော့အတန်ကဆိုတဲ့အတန်လေးထွက်သွားမယ်အဲ့တော့ပြန်ဆွဲကြည့်မယ်ဘယ်ကနေညာအပေါ်ကနေအောက်ဘယ်ကနေညာအပေါ်ကနေအောက်ဘယ်ကနေညာအပေါ်ဘယ်ကနေညာအပေါ်ကနေအောက်ဘယ်ကနေညာအပေါ်ကနေအောက်ကစန်းဂီယော့ကဆိုတဲ့အတန်လေးဖြစ်သွားမယ်နောက်တစ်ခုကြည့်ရအောင်နောက်တစ်ခုကကြတော့ဒီgood ဒါပြည်လေးကိုနှလုံးတွဲမှာအဲ့တော့ဘယ်လိုလဲဆိုရင်မှတ်မိကြပြီလားတော့မသိဘူးပြောဘုံတို့ဘယ်ကနေညာအပေါ်ကနေအောက်ဘယ်ကနေညာဒါဒီ good ရေးတဲ့ပုံမှန်ဒီအဲ့ဒါမှနှစ်ခုတွဲပြီးတော့ရေးပေးလိုက်ရင်စန်းဒီ good ဆိုတဲ့တပြည်လေးဖြစ်သွားမယ်တဆိုပြီးတော့အတန်ထွက်မယ်နော်ဒီ good လေးကိုနှစ်ခါဆွဲပေးလိုက်မယ်ဒီ good ဆိုရင်ဘယ်ကနေညာတစ်ချက်အပေါ်ကနေအောက်တစ်ချက်ဘယ်ကနေညာတစ်ချက်ဒီ good အဲ့ဒါကိုနှစ်ခေါက်တွဲပြီးတော့ရေးပေးမယ်အဲ့ဆိုရင်တစန်းဒီ good တရေးပြီးတော့မယ်တပြီးရင်ပလာမယ်ဖြီးဥပေါ့နော်ဘာဒီလေးကိုဆမ်လို့ကဒီနှစ်ခုဆွဲပေးလိုက်မှာပေါ့နော်နှစ်ခုတွဲရေးပေးလိုက်ရင်စန်းဘီဥဆိုတဲ့ပဒီလေးဖြစ်သွားမယ်ကြည့်အောင်ပေါ်ကနေအောက်အပေါ်ကနေအောက်ဘယ်ကနေညာတစ်ခုအဲ့နောက်တစ်ခုဘယ်အပေါ်ကနေအောက်ဘယ်ကနေညာအားလုံးပေါင်း၄ချက်ပေါ့နော်တစ်ခု၄ချက်အားလုံးပေါင်း၈ချက်ပါဆိုတဲ့ရေးလေးဖြစ်သွားမယ်အဲ့တော့ B up ရေးရင်အရှိခါမှာပြောခဲ့သလိုပဲအရင်ဆုံးတစ်ပတ်တစ်ချက်နံပါတ်2ဆွဲမယ်နံပါတ်3နံပါတ်4အဲ့လိုမျိုးလေးပါနော် B up လေးနှစ်ခုကိုတွဲရေးပေးလိုက်တယ်ဆိုလို့ရှိရင်ပရေးလေးဖြစ်သွားမယ်ပအဲ့ဒီစာကြည့်ရမှာပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုကြည့်မယ်ရှိအိုဆိုတဲ့ပြေးလေးကိုနှစ်ခုတွဲရေးလိုက်ရင်စန်းရှိအိုဆိုတဲ့စာပြေးလေးဖြစ်သွားမယ်ပုံမှန်ရှိအိုဒီစအတန်ထွက်တယ်ဆိုရင်ဒီစန်းရှိအိုကကြတော့စလုံးအတန်စပို့ပြီးအတန်ပြင်းထွက်မယ်စဟုတ်ပါနော်အဲ့တော့မကြည့်ရအောင်တစ်ချက်နှစ်ချက်ဆိုရင်ရှိအိုဖြစ်တယ်အဲ့ဒါပဲနှစ်ခေါက်ဆွဲပေးလိုက်ရင်သူရဲ့စင်ပွားပြေးလေးဖြစ်တဲ့စန်းရှိအိုစဖြစ်သွားတယ်စပြန်ဆွဲမယ်ဒီနှစ်ရမယ်နော်နောက်တစ်ခု
ချီအစ်ပေါ့နော်ချီအစ်ဆိုရဲကြပြီးလေးကိုဇန်တို့ကအခုသူ့ရဲ့အတန်ထွက်သည်စန်းချီအစ်တီဘယ်လိုပြောမလဲကြဆိုရဲအတန်ပြောမယ်ဒါကြဆိုရင်ဒါကြဆိုရဲအတန်ပြောမယ်ရေးချအောင်တစ်ချက်နှစ်ချက်သုံးချက်ထပ်ပြီးတော့ပြီးကပ်ပြီးမယ်တစ်ချက်နှစ်ချက်သုံးချက်နော်ချီအစ်ကိုလေဒီလိုမျိုးရေးလဲရတယ်ဒါမှမဟုတ်ရင်ဒီလိုမျိုးအပေါ်ကနေပြီးတော့အလဲကနေပြီးတော့နှစ်ခုလာတာအဲ့လိုမျိုးချီအစ်ရေးလဲရတယ်နော်ဆမ်ကတော့ဒီလိုမျိုးရေးရပို့ပြီးတော့အတန်တို့ဒီလိုရေးလိုက်တယ်ကြိုက်တယ်လို့ရေးလို့ရတယ်နော်အဲ့တော့ချီအစ်ကန်စန်းချီအစ်ဖြစ်သွားမယ်ဆိုရင်ကြစန်းချီအစ်ကြဖြစ်သွားမယ်နော်ဒီနေ့တော့ဒီနေ့တော့ဒါဆိုဒီမဲ့လေယာဉ်နေများတို့တစောင်းလေးဒါမဲ့သူအလဲရပြန်ထွက်တဲ့တစ်ချက်တစ်ခုဝိုင်းနောက်တစ်ခုနှစ်ခုကြဆိုတဲ့ဥစ္စာပြောမယ်အဲ့တော့ဒီနေ့သင်ခန်းစာလေးရကြတော့ဗောနော်ကာတာပါစာကြဆိုတဲ့ဥစ္စာလေးဗောနော်ကာတာပါစာကြတို့ဒီဂါဒါဘာစာကြဆိုတဲ့ပုံမှန်ဒီအခြေခံပြီးတွေကနေလာပြီးတော့စင့်ပွားပြီးငါးလုံးကကြတော့ဒီဂါကနေကဒါနေတဘာနေပစာနေစဂျာနေကြဆိုတဲ့အတန်ပို့ပြီးတော့ပြင်းတဲ့အတန်လေးထွက်ပြရမယ်ပေါ့နော်ဒါလေးတွေကိုစင့်ပွားပြီးလေးလို့ခေါ်တယ်စန်းချာအောင်စင့်ပွားပြီးဒါဆိုရင်စန်းဂီယောစန်းဒီကစန်းဘီစန်းရှိုစန်းချီရမယ်နော်ကာတာပါစာကြအဲ့တော့အားလုံးပေါင်းအခြေခံပြီးရ14လုံးဒီစင့်ပွားပြီးရ5လုံးလဲဆိုအားလုံးပေါင်း19လုံးရှိမယ်ပေါ့နော်ဒီလေးတွေရပြီဆိုလို့ရှိရင်နောက်သင်ခန်းစာပေါ့နော်episode 3လောက်ဖြစ်သွားမှာပေါ့နော်ဒါ episode 2ဆိုလို့ရှိရင် episode 3မှာဆိုလို့ရှိရင်ဒီလေးတွေပြီးသွားလို့ရှိရင်ဒီတရလေးပေါ့နော်တရလေးတွေစပြီးတော့လာမယ်အဲ့တော့ဘီးတွေနဲ့တရတွေနဲ့ပေါင်းတက်သွားပြီဆိုလို့ရှိရင်အတန်လေးတွေစပြီးတော့ထွက်တက်လာမယ်ပေါ့နော်အဲ့တော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲရှင်အားလုံးကိုကျေးဇူးတင်ပါတယ်감사합니다